You have to miashe, Nana Kong Lejang Quesi Itugu Seyong Jiuro, Natangune, Meshla Nasa Chow Anima, Tangi Uzin Nene, Banyatala, Landama, Punin Kerazuno, Yokusuino, Nipang Sangani, she gave you a preparation. Chicken is our badom, you have to do Niko Mamma Alome, Minglawashe, you have to miashe, Tamai Wunditanane, Luran Yoga Biakinshi, Luran Tatanzi Nina, so that you mention Niene, Tamai Ganao, Nintin Juban Yet Shuarashe, you have to miashe, Nana Kong Lejang Seyong Jiuzuno, Yakinga, Nasi Itugu Seyong. ကျွန်တော်ရခင်ကညစီအထူးကူစေယုံကြီးနဲ့အတူဖွင့်လှစ်ခဲ့တာပဲဖြစ်ပါတယ်ရှင်အခုချိန်မှာဆိုတော့နာနှာခေါင်းလေကြောင်းစေယုံကြီးကိုနာနှာခေါင်းလေကြောင်းဦးကောင်းနဲ့လေပင်ခွဲစိတ်အထူးကူစေယုံကြီးခမီးမော်ကုန်းဖွင့်ဝဲခံတာနဲ့ပတ်သက်ပြီးတော့မြို့ဝပြည်သူများသိရှိနိုင်မှုကျွန်တော်စကိုင်းနဲ့အပ်တူဒေးဖွဲ့ရရကူးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင် ယူဟာဗီတူမြရှင်ဒီကနေ့နာနှာခေါင်းလေကြောင်းဦးကောင်းနဲ့လေပင်ခွဲစိတ်အထူးကူစေယုံကြီးရဲ့စိုင်းပုတ်တင်အခမ်းအနားအစမှာတော့ပြည်အောင်စုသမ္မတမြန်မာနိုင်ငံတော်အစိုးရကျန်းမာရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒေါက်တာဦးတန်းအောင်နဲ့တာဝန်ရှိသူများမှဖဲကျိုးဖြတ်ကားစိုင်းပုတ်ကိုဖွင့်လှစ်ပေးခဲ့ပါတယ် ဆက်လက်ပြီးကျန်းမာရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးမှာခမီးမော်ကုန်းကိုစက်ကလုတ်နှိပ်ဖွင့်တဲ့ကနေသားရီများနဲ့ဖက်ပြန်ခဲ့ပါတယ် အိမ်နာမှာတော့ကျန်းမာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဦးတန်းအောင်မှာနာနှာခေါင်းလေကြောင်းဦးခေါင်းနဲ့လေပင်ခွဲစိတ်အထူးကူစေယုံကြီးရဲ့ဆောင်ရွက်ချက်များနဲ့ပတ်သက်ပြီးတော့ပြောကြားခဲ့ပါတယ်။ရန်ကုန်မြို့နာနှာခေါင်းလေကြောင်းအထူးကူစေယုံကြီးအပြည့်အစုံအားဆီယံစံနှုန်းနဲ့တူညီတဲ့နာမည်ဖြစ်အော်တိုရိုင်းနိုလော်ဂျီဟက်ဒ်အန်အက်စတရီစပက်ရှယ်လစ်ဟော့စပီတယ် ပြပါပြီသူများရှင်ယခုချိန်မှာဆိုတော့နာနှာခေါင်းလေကြောင်းဦးခေါင်းနဲ့လေပင်အခွဲစိတ်အထူးကူစေယုံကြီးအဖြစ်မြန်မာတိုင်းနိုင်ငံလုံးမှာယောဂဝေဒနာရှင်များကိုကုသပေးနေပြီဖြစ်ပါတယ်ရှင် နာနှာခေါင်းလေကြောင်းဆိုတော့ otorhinolaryngology ပေါ့ORL ပေါ့နော်နောက်တော့ဟိုဦးခေါင်းနဲ့လေပင် ယောဂဆိုင်ရာနောက်ကအထူးကူစေယုံကြီးပေါ့နော် ORL head and neck surgery ပေါ့အဲ့တော့ ORL HNS ဆိုပြီးတော့တတိုင်းလုံးဟိုတင်းပေါ့တကဘာလုံးဖြစ်နေပြီအာဆီယံဆန်ညွန့်မှာလည်းကြည့်လိုက်ရှင်ကျွန်မတို့တန်နိုင်ငံပဲကျန်တာပေါ့နော်အဲ့ head and neck surgery ကျန်ခဲ့တာအဲ့တော့ကျွန်မတို့ခုနကကြိုးပမ်းပြီးတော့တော့အဲ့လိုတကယ်တမ်းဆိုလို့ရှင်ကျွန်မတို့ဒီမှာလည်းပဲအများကြီးက head and neck surgery ရအများနဲ့လုပ်နေကြတာပဲလေအများကြီးလုပ်နေရမယ်ဆိုတော့အဲ့ဒါကိုကျွန်မတို့ကြိုးပမ်းပြီးတော့ဟိုအလူကြီးတွေကလည်းခွင့်ပြုချက်ရလေအခုဒါလေး HNS ပေါ့အဲ့ဒါလေးတက်ခွင့်ရသွားတဲ့ကြောင့်မလို့ဆေးရုံနာမည်လေးပြောင်းပြီးတော့ဖွင့်တာဖြစ်ပါတယ်ကုသမှု ဟိုပါပေါ့ပြင်ပလူနာဌာနရှိရပါဘောနော်ယူနစ်ကဆမတော့၅ခုရှိရလေ၅ခုရှိရဆိုရင်တနင်္လာနေ့ပေါ့တောက်ကြနော်ယူနစ်1 2 3 4 5နဲ့ပေါ့နော်အဲ့တော့နေ့စဉ်ဟိုပါပြင်ပလူနာဌာနမှာဖွင့်နေဖွင့်တော့တနေ့ကိုဟိုပြင်းပြပေါ့နော်300လောက်လာတယ်နော်လူနာလာ300လောက်လာတယ်ဒါပြီးတော့အရေးပေါ်ကတော့20လေးနာရီပေါ့နော်ဖွင့်ပေးထားတယ်ဒါပြီးတော့ဦးနင်းကတော့ဘက်စတေတပ်ဆိုတော့ပုံမှန်တော့ဂရင်တရာ90ပေါ
ဆေးပေးပြီးတော့ကုတယ်ဟာလည်းရှိရပါတော့เนาะအဲ့တော့နောက်ပိုင်းခါကျတော့ဆမရော်ကလင်တာဒါဟိုပါပေါ့เนาะဘာပြောမလဲကုတရေးပေါ့ကုတရေးပြင်ဆမရော်ကဒီဆေးရုံရံကြတဲ့ခါကျတော့ဒီချင်းဟော့စပီတယ်လေးဖြစ်တယ်အဲ့ခါကျတော့ဘွဲကျူပေါ့เนาะဘွဲကျူဆေးကျောင်းသားတွေကိုလည်းတင်တယ်နောက်ဘွဲလွန်အပြင်ဆိုရှင်မဟာသိပ္ပံရောနောက်ခါကျရင်ဒေါက်ထရိတ်ပေါ့เนาะအဲ့ဒီမှာဟိုဆေးလက်တွေ့ပါတ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။ရန်ကုန်စစ်တပ်ကတော့အနေနဲ့လည်းနာနှာခေါင်းလေကြောင်းနဲ့ဦးခေါင်းနဲ့လည်းပဲခွဲစိတ်ကုသရန်အတွက်ဘာသာရက်ကိုအထူးပြုတင် जा နေပြီပဲဖြစ်ပါတယ်။ရန်ကုန်စစ်တပ်ကတော့အနေနဲ့လည်းနာနှာခေါင်းလေကြောင်းဦးခေါင်းနဲ့လည်းပဲခွဲစိတ်ကုသရန်အတွက်ဆံဝန်ဆောင်မများပေါ်ပေါက်လာစေရန်လည်းဆောင်ရွက်လေးရှိပါတယ်ရှင်။ဆရာမတော်မိမိခိုင်ပါ။
ဟိုနှာခေါင်းနှာပိတ်တဲ့ယောဂတွေနှာခေါင်းယောဂတွေပြီးတော့ဒီ နှာခေါင်းနှာပိတ်တဲ့ယောဂတွေနှာခေါင်းယောဂတွေပြီးတော့ဒီဆေးလိပ်တောက်တဲ့လူတွေအတွက်ပေါ့နော်ဒီလေယံဂျီယိုလော်ဂျီဆိုတဲ့အတိုင်းဒီအတန်အိမ်မှာထိခိုက်တဲ့ဟာတွေများပါတယ်ရှင်ပြန်ပလူနာအနေနဲ့လာပြပြီးတော့ဒေါက်တာတွေကကြည့်လိုက်ပါတယ်ဆေးရုံတရမယ်လို့လဲဆရာဝန်တွေကဆုံးဖြတ်ပေးတယ်အပေါ်ရောက်လာတဲ့ခါတော့ဆရာမတွေကပြုစုကုသမှုတွေပေးတာပေါ့နော်ကျမတို့ဒီအခုဖွင့်လိုက်တဲ့ပေ
along the Locame Bay Bad. We do the Sipo Wakari that we do say Santa Jari Lubian Dia Barish. You have to mention Nana Kong lay down, say on you, no, Nana Kong lay down, Ugon at Labing, Quest to go see on GP Yakumasuino, to check the Malabi web to Parish. You have to mention DC on Gimasuino, Tayakutani at Luna Diashibio, Timba Mat Luna, Tongaule, Tanilani Mat, Taujanima, Nizin Kutabi, Shuarish. You have to mention Dignate Yakut and Sabigaro, Nana Kong lay down, to go see on you, no, Nana Kong lay down, Ugon Labing, Quest to go see on GP, down let the Malade, Camille Morgonte, Canane Batabio. You have to mention. Mouse and every day, a good and separate out of preparation. This is the only shooting. You have to need to go more, mommy, along with Jesus to wait and shoot.